အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့တင်းအင်းဆိုး YouTube channel ကနေအားလုံးကိုကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ရဲ့ဒီ channel လေးမှာကျွန်တော်နဲ့ပတ်သက်တဲ့ထွက်ထားမိသားတဲ့ချင်းတွေအသက်ထမှန်ထွက်ရှိမဲ့တဲ့ချင်းတွေပြီးတော့ဗီဒီယိုတွေ music video တွေတင်ပေးမှဖြစ်သွားကြောင်းကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပေးပါလို့ပြောချင်ပါတယ်ခင်ဗျာပြီးတော့ဘယ်အချိန်မှဘာတွေတင်လဲဆိုတာသိရအောင်